1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ရှမ်းပြည်နယ်ပင်လုံမှာအနာဂတ်ပြည်ထောင်စုမြန်မာနိုင်ငံတည်ဆောက်ဖို့ဗိုလ်ချုပ်အောင်ဆန်းဦးဆောင်တဲ့မြမလွတ်လပ်ရေးခေါင်းဆောင်တွေနဲ့တိုင်းသာခေါင်းဆောင်တွေစာချုပ်ချုပ်စုလက်မှတ်ရေးထိုးခဲ့ကြတာပါဒီလိုပင်လုံစာချုပ်ကနေဖက်ဒရယ်ပြည်ထောင်စုဆိုတဲ့သဘောတူညီချက်ရခဲ့တာနဲ့ပတ်သက်လို့ဝါရှင်တန် DC အခြေစိုက်ချင်းအဖွဲ့အစည်းမယ်ရီလန်အမှုဆောင်ညွှန်ကြားမှုဇိုတုံမှုက VOA ကိုအခုလိုပြောပါတယ်ပြထောင်စုဆိုတဲ့ဟာကဘေကနဲ့ပေါက်ဖွာလာတယ်ဒီဟာကပင်လုံစာချုပ်ကနဲ့ပဲပေါက်ပေါက်လာတယ်ဒါပြထောင်စုနေ့ဆိုတာဟာပင်လုံစာချုပ်ပေါ်မှာအခြေခံတယ်ဒါအဲ့လိုပဲကျွန်တော်တို့တော့ခံယူတယ်ဒါပင်လုံစာချုပ်ဆိုတာအသေးပဲဖွင့်ဆိုချက်ဘယ်လိုလဲအတူတကွစုပေါင်းနေထိုင်ခြင်းကချင်းချင်းရှမ်းကျွန်တော်ဘာမှအားလုံးအတူတကွလွတ်လပ်ရေးအတွက်တိုက်ပွဲဝင်ရအောင်လွတ်လပ်ရေးရတဲ့ခါကျရင်လည်းကျွန်တော်တို့အတူတကွနေထိုင်ရအောင်အဲ့လိုပဲကျွန်တော်တို့ကတော့ဟိုဟာယူပါတယ်ဗမာပြည်နယ်အပါဝင်ဖြစ်တဲ့ရှစ်ပြည်နယ်မူကိုအခြေခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းတရက်ကိုနိုင်ငံရေးပါတီ12ပါတီကမနေ့ကထုတ်ပြန်လိုက်တဲ့အခြေအနေနဲ့ပတ်သက်လို့နိုင်ငံရေးအရာအလုံးပါဝင်ညှိနှိုင်းတာမျိုးမရှိနေဘူးလို့မြင်ကြောင်းဇွန်သွုံမှုကပြောပါတယ်ရှိပြင်းနေဆိုတာဟာကျွန်တော်နားလေတလောက်ကတော့ဒီတောင်ကြီးငီလာခံအခြေခံနိုင်မယ်လို့ကျွန်တော်ထင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းအဲ့ဒီတိုင်းဒေသကြီးရာလူတိုင်းဒေသကြီး Ethnic Nationality Affairs Center မှာချောင်းမိုင်မှာကျွန်တော်လည်းလုပ်ခဲ့တုန်းကဒီ Constitution ကိုကျွန်တော်တော်တော်လေးလေ့လာပြီးတော့တုံ့တက်လာခဲ့တယ်။အခုကျတော့ကျွန်တော်ဘယ်လိုဆက်သွားမလဲဆိုတာကတော့ဒါကျွန်တော်တို့နိုင်ငံရေးအရာနှင်ထိုင်ဖို့တော့လိုလိမ့်မယ်ကယ်လီဖိုးနီးယားပြည်နယ်အခြေစိုက်ရှမ်းတိုင်းသားများအဖွဲ့ဥက္ကဋ္ဌဒေါက်တာစိုင်းထွေးမောင်ရဲ့သဘောထားအမြင်ကိုလည်းကြည့်ရအောင်ပါဆိုတော့ကျွန်တော်လာမယ့်အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ထောင်မယ်ဆိုရင်လေကျွန်တော်တို့မှာဖက်ဒရယ်ဒီမိုကရေစီရဲ့အခြေခံစည်းမျဉ်းဥပဒေရှိကိုရှိရပါမယ်ဆိုတော့အဲ့ဒီဖက်ဒရယ်ဒီမိုကရေစီအခြေခံစည်းမျဉ်းဥပဒေရေးဆွဲတဲ့အခါမှာလေတစုတစ်ဖွဲ့တည်းရေးဆွဲလို့မရဘူးကျွန်တော်တို့ကိုဆလဲဟိုရေးဆွဲကော်မတီကနေပြီးတော့တာဝန်ယူပြီးရေးဆွဲရမယ်ပြီးလို့ရှိရင်လည်းအဲ့ဒီအခြေခံစည်းမျဉ်းဥပဒေကိုကျွန်တော်တို့တိုင်းရင်းသားအလုံးအပြည့်ပြည်သူလူထုအလုံးကနေပြီးတော့သဘောတူလက်ခံမှပဲကျွန်တော်တို့အတည်ပြုနိုင်တဲ့ Federal Democracy အခြေခံစည်းမျဉ်းဥပဒေဖြစ်ပါတယ်အခုလိုထွက်ကျွန်တော်တို့ The Law ကပဲထွက်လာတဲ့အခု PLCF ကထုတ်လာတဲ့အခုသူတို့ရဲ့federal democracy အခြေခံစည်းမျဉ်းဥပဒေလို့ဖတ်လာတာတွေ့ရတယ်။ဆိုတော့အဲ့ဒီဟာကလည်းသူတို့အစုအဖွဲ့ကနေပြီးတော့ရေးဆွဲထုတ်ပေါ်လာတာပဲဖြစ်တယ်။ဆိုတော့အဲ့ဒီဟာလည်းအတည်ပြုဖို့ပြည်သူလူထုကထောက်ခံမှအားလုံးသဘောတူမှဖြစ်မယ်ဒါဆိုရင်တစ်တုံညာနှစ်ခုဆစ်စင်ရေးကိုစတင်ခဲ့တဲ့တိုင်းသားလက်နက်ကိုင်ဖွဲ့တွေနယ်မြေသိမ်းတိုက်ပွဲတွေဆင်နွှဲနိုင်ခဲ့တဲ့အခြေအနေကရောအနာဂတ်ပြည်ထောင်စုပေါ်ပေါက်ရေးအထောက်အကူဖြစ်စေမလားဒေါက်တာဆိုင်းထွေးမောင်ရဲ့အမြင်ကတော့သူတို့အနေနဲ့သူတို့လည်းလွတ်လပ်မှုသူတို့ရအောင်ယူနေတာအခုဆိုလို့ရှိရင်ဥမာအေရခိုင်ဘက်ကလည်းသူတို့ confederation ပုံစံသွားမယ်သူတို့ဟာသူတို့နိုင်ငံသူတို့တည်ထောင်မယ်သူတို့ပြည်ထောင်သူတို့တည်ထောင်မယ်ပြီးမှသူတို့ပါဝင်ခြင်းလည်းပါဝင်မယ်မပါဝင်ခြင်းလည်းမပါဝင်ဘူးအဲ့ဒါသူတို့ရဲ့ဆုံးဖြတ်ချက်သူတို့ဟာသူတို့သွားပါလိမ့်မယ်ဆိုတော့ကျွန်တော်မြင်တာကအခုကတိုင်းရင်းသားလက်နက်ကင်တော့ခိုင်အားလုံးကကိုပြည်နယ်ကိုလွတ်လပ်အောင်လုပ်နေကြတာညရယ်ဟိုမကီရင်နေဆိုနေကီရင်နေလွတ်လပ်အောင်လုပ်နေတာပဲဆိုတော့သူတို့လည်းသူတို့ပြည်နယ်ကိုသူတို့လွတ်လပ်အောင်လုပ်ပြီးမှနောက်မှအဲဒီဖက်ဒရယ်ပုံစံသွားမလားကွန်ဖက်ဒရေးရှင်းပုံစံသွားမလားသူတို့ပြန်ဆွေးနွေးကြလိမ့်မလို့အဲ့လိုကျွန်တော်အဲ့လိုမြင်တယ်ခင်ဗျာအမေရိကန်ပြည်ထောင်စုမှာမဟာပွဲလွန်ပညာတင်ကြားနေတဲ့ရခိုင်ပြည်နယ်ကမရမာကြီးလူမျိုးစုဖြစ်တဲ့ကိုအောင်ဆန်းဝင်းကတော့လူငယ်မျိုးဆက်တအုပ်အနေနဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ရေးမျှော်မှန်းချက်ကိုအခုလိုပြောပါတယ်ဆိုအခုအာနာသိမ့်ပြီးနောက်ပိုင်းမှာတော့ကျွန်တော် silver lining လို့ပြောရမလားဒီ account ထဲကအဆိုးလို့ပြောမလားညွန်လင်းချက်တွေနည်းနည်းပေါ်လာတယ်ဘာကြောင့်လဲဆိုတော့တစ်ခေတ်တစ်ခါတုန်းကကျွန်တော် federal ဆိုတဲ့စကလုံးသုံးလိုက်ရင်တောင်မှဟိုဟာပေါ်ဒီခွေထွေးရေးကိုလိုလားတဲ့သူတွေစသဖြင့်ဟိုအမျိုးမျိုးတွေကျွန်တော်မြင်ခဲ့ရတယ်ပေါ့လေဆိုတော့အခုနောက်ပိုင်းမှာကျွန်တော်တို့ဒီအထူးသဖြင့်ပြည်မကအင်အားစုတွေရောတတိုင်းတပြည်နယ်လုံးကဒီလောက်ဟို unite ဖြစ်တဲ့ဒီလောက်စေလုံးညင်ညက်တဲ့ဟိုအတန်မျိုးကိုကျွန်တော်တို့တခါမှမကြောက်ဘူးပေါ့လေဆိုတော့ဒီကနေစပြီးတော့ကျွန်တော်တို့ဟိုဟာ
မျောလင်းချက်ရောင်ကြီးတွေတန်လာတယ်လို့ကျွန်တော်မြင်တယ်ပေါ့ဒီဒီလူမျိုးစုအရေးကိုတောက်လျှောက်လှုပ်လာတဲ့သူတယောက်အနေနဲ့လူတိုင်းကတော့ဟိုလူမျိုးစုတိုင်းကတော့သူတို့ရဲ့ဟိုနိုင်ငံရေးစံတာကိုသူတို့လွတ်လွတ်လပ်လပ်ဟိုထုတ်ပေါ်ပိုင်ခွင့်ရှိတယ်လွတ်လွတ်လပ်လပ်တောင်းဆိုပိုင်ခွင့်ရှိတဲ့တယ်လို့ကျွန်တော်မြင်တယ်လေတကယ်လို့သာရခိုင်ပြည်သူတရက်လုံးကဒီ Federal Confederation ကိုသွားကျင်တယ်သူမဟုတ်ရင်ဒီလွတ်လပ်သောရခိုင်နိုင်ငံတို့ကိုသွားကျင်တယ်ဆိုရင်အဲ့ဒီပြည်သူစံတာဒီအခေယာကြတယ်လို့ကျွန်တော်မြင်တယ်ဘယ်မှာပဲမဆိုပါလေဆိုတော့ပြည်သူစံတာကို reflect ဖြစ်တဲ့ဟိုပုံစံမျိုးနဲ့သွားတင်တယ်လို့ကျွန်တော်မြင်တယ်ခင်ဗျဟုတ်တဖက်မှာလည်းစစ်မှန်တဲ့ပြည်ထောင်စုတိဆောက်ရေးမှာလူနည်းစုလူမျိုးတွေရဲ့အခွင့်အရေးတွေကိုအကာအကွယ်ပေးဖို့လိုအပ်ကြောင်းကိုအောင်ဆန်းဝင်းကပြောပါတယ်။ဥပမာကျွန်တော်ဆိုမြန်မာကြီးလူမျိုးစုထက်ကဖြစ်တယ်ဆိုတော့တနိုင်ငံလုံးမှာလူကြီးတပေါင်းလောက်ပဲရှိတယ်အရင်နဲ့တယ်ဆိုတော့သူတို့ရဲ့ voice ကိုကျွန်တော်တို့ဒီအစိုးရ level မှာဘယ်လိုကိုစားပြုမလဲဆိုတဲ့အပိုင်းကအရင်ကလေး challenge အနေနဲ့ရှိတယ်အခုလည်းကျွန်တော်တို့ဒီ federal လို့ပြောတဲ့အခါမှာသူတို့ရဲ့ voice ကိုသူတို့အကြောင်းကိုဆွေးနွေးတယ်လို့ကျွန်တော်မတွေ့ရဘူးဘယ်ဟိုအခုအထိလည်းမတွေ့ရဘူးအရင်ကလည်းမရှိခဲ့ဘူးဥပမာဆိုပါတော့မြန်မာကြီးတွေအတွက်ဒီ constituency တခုတောင်သူတို့ကမရှိဘူးဆိုတော့မြန်မာကြီးတယောက်အနေနဲ့သူတို့မဲဆန္ဒကြိုင်မယ်ဆိုရင်တောင်မှသူတို့နိုင်နေတဲ့ constituency တခုတောင်မရှိဘူးဆိုတော့သူတို့ကတာမန်ကျွန်တော်တမရိုးကြသွားမယ်ဟိုလမ်းကြောင်းနဲ့သူတို့ရဲ့ voice ကိုဘယ်လိုမှကိုစားပြုလို့မရဘူးပေါ့လေသူတို့တတိချဟို policy တခုကိုအရင်ကလည်းမစဉ်းစားခဲ့ဘူးအခုလည်းစဉ်းစားတာမျိုးမရှိဘူးပေါ့ကျွန်တော်တို့အခုပြောကြတယ်ဟိုမှာ federalism တော့မယ်ဆိုရင်ကျွန်တော်တို့ဒီ geography base နဲ့တော့မလား identity base နဲ့တော့မလား base base ကိုပဲအခြေခံခံဒီလိုအရင်သိနေတဲ့ဟို double minority တွေရဲ့ rule ကိုဟိုစဉ်းစားဖို့လိုအပ်တယ်လို့ကျွန်တော်မြင်တယ်ဗျအဲ့ဒီတစ်ချက်လေး